ရေရှမ်းပါတယ်ရေရှမ်းပါတယ်ဟာရေထဲမှာလမ်းလျှောက်ရတာညောင်းတော့ညောင်းလာကြာကြာလျှောက်တော့ဝိတ်ကြမှာမသိမနော်ဒူးကြီးလှုပ်စားရတာလွယ်တယ်မြတ်မှန်ဒီတဘုံအောင်ဖြစ်နေကြမှာဟဲ့အိမ်လည်းမရောက်နေရနော်ညောင်လုံးသွားတော့ချောင်းတာမသွားခဲ့ရဘူးကိုသိန်းအခုတော့ချောင်းတာသွားပြီအခုဖြည်းဖြည်းသွားတော့သူကဟိုဖြစ်နေနော်စီးနေနော်လူပါဝအောင်မယ်နော်ကြောက်တယ်အခုချော်လဲမယ်နော်အခုချော်မယ်နော်ဝိုင်းဒီကောင်းကျော်ဝိုင်းမေးကြောက်လိုက်တာထဲမှာမင်း